ကိုအမတွေပေါ့နော်နောက်ပြီးတော့ဒီကျွန်တော်တို့ရဆွေးနွေးပွဲလေးကိုစောင့်ကြည့်နေကြတဲ့တိုင်းနာညီကောင်မောင်နှမတွေအားလုံးမင်္ဂလာပါလို့ပို့တော်နှုတ်ဆက်ပါဆရာတော်ဘုရားတော်ကုတင်ပါတယ်ဗျာဒီကျွန်တော်အနေနဲ့ဒီနေဦးတော်လန်ရေးအရာပေါင်းဆောင်ကွန်ရဲ့အချိန်တရာမြောက်ဆွေးနွေးပွဲလေးကိုလက်ရောက်ပြီးတော့ဒီလိုဆွေးနွေးခွင့်ရတဲ့အတွက်လည်းအများကြီးဝမ်းမြောက်ဂုဏ်ယူမိပါတယ်ဒီပွဲလေးကိုဖိတ်ကြားပေးတဲ့အတွက်ဆရာတော်ဘုရားနဲ့တကွဒီကဖွဲ့စည်းရအကိုအမတွေအားလုံးကိုလည်းအတကယ်လိုက်လိုက်လဲလဲကျေးဇူးတင်ပါဒီနေ့ဒီဆွေးနွေးပွဲလေးရဲ့အကောင်းဆုံးလေးကတကယ်စိတ်ဝင်စားစရာကောင်းပါကောင်းစဉ်ကလည်းလူလူတွေစိတ်ဝင်စားနေတဲ့နော်တော်လန်ရေးအင်အားစုတွေရဲ့စုဖွဲ့မှုပေါ့နော်တော်လန်ရေးအစုအင်အားစုတွေရဲ့ဒီစုဖွဲ့မှုပေါ့လူလူရဲ့မျှော်လင့်ချက်ကောင်းစဉ်ကတော့ဒါပေမဲ့ဘာလဲဆိုတော့ကျွန်တော်အဲ့ဒါကိုဟိုတစ်မျိုးပြန်ပြီးတော့မြင်လိုက်တာပေါ့နော်လူလူတွေမျှော်လင့်နေတဲ့ဒီတော်လန်ရေးအင်အားစုတွေစုဖွဲ့နိုင်စွမ်းလို့အဲကျွန်တော်တို့မြင်လိုက်တယ်ပေါ့နော်ဒီကောင်းစဉ်လေးကိုအဲ့လိုပဲဒါကအဲကျွန်တော်အတိပဲတမျိုးပြောင်းပြီးတော့ခံစားကြည့်ပါတော်လန်ရေးအင်အားစုတွေလူလူတွေညီညွတ်စေခြင်းလည်းဆိုတော့တော်လန်ရေးအောင်မြင်စေခြင်းလို့ပေါ့ဘာဖြစ်လို့အောင်မြင်စေခြင်းလည်းဆိုတော့ကျွန်တော်တို့နိုင်ငံမှာအရန်ကိုရက်ဆက်ကြမ်းကြုတ်တဲ့နော်ကိုဂျိုးသမားစစ်ကောင်းဆောင်တွေအုပ်ချုပ်ခဲ့တဲ့ကာလနှစ်တွေဆက်ချီပြီးတော့ကြာခဲ့ကြအဲ့ဒီအောက်မှာကျွန်တော်တို့တိုင်းရင်းသားတွေကအများစုကပေါ့နော်အမွဲမွဲအတေတေနဲ့ဘဝတွေကြေမွနေခဲ့ကြပြီ။ဘူပေါတာကိုဂျင်နယ်ပေးနိုင်ခဲ့ကြ။နှစ်ရှည်လာများသူတို့အတွက်ပဲသူတို့ကြည့်ပြီးတော့နော်သူတို့ကိုကြိုးပဲကြည့်ပြီးတော့သူတို့စိုးစိုးဝါးဝါးရရဆက်ဆက်ပြည်သူပေါ်အုပ်ချုပ်ခဲ့ကြတယ်။ IMB ကစိုးစိုးဝါးဝါးမွဲသွားတယ်။နော်တရားစာတအပြည့်စုံနဲ့ကိုပဲကျွန်တော်တို့အော်နိုင်ငံကြီးကမွဲသွားတယ်။ကလေး80ပညာမဲ့တဲ့ကလေး80တထေးသားရဲ့ဥစ္စာကြီးပွားတွေလိုပဲကျွန်တော်တို့နိုင်ငံကဒီလိုပညာမဲ့တွေအုပ်ချုပ်လိုက်တာတော်တော်ဆိုးဆိုးဝါးဝါးကိုမွဲတွေပျက်စီးသွားတယ်ကျွန်တော်တို့နိုင်ငံသားတွေကနော်။အော်ဒီတော့မာရောပြပမာရောကိုကူကိုကျွံဘဝကိုကြည်ကြည်နက်နက်ကြီးခံယူပြီးတော့ဝမ်းသာရှာနေကြရတယ်ဘဝရောက်သွား။အဲ့ဒီဘဝကလွတ်မြောက်ဖို့လဲကျွန်တော်တို့အစ်နှစ်တွေအများကြီးစူးစမ်းခဲ့ကြအိမ်မှာလွတ်မြောက်နော်လွတ်မြောက်လို့ဆဲကြမျောလင်းချက်တွေပေါ်လာပြီမဲ့အဲ့ဒီမျောလင်းချက်ကိုအပြစ်သက်ရိုက်ချိုးပြီးတော့ဒီ2021မှာတခါတကြော့ပြန်အာနာသိမ့်လိုက်အာနာသိမ့်လိုက်လို့လူလူတွေကဒီဟာကိုလုံးဝလက်မခံနိုင်ကြဘူးပြည်သူတွေကလက်မခံလို့ငင်းငင်းချမ်းချမ်းဆန္ဒပြတော့လဲရရဆက်ဆက်ပြစ်ခတ်တပ်ဖြတ်တာတွေပဲဆက်တိုက်လုပ်တယ်ရဆက်ကြမ်းကြုတ်တဲ့လူတွေရဲ့ဒလေထုံးစံအတိုင်းအုပ်ချုပ်တဲ့နေရာမှာလဲရဆက်ကြမ်းကြုတ်တယ်နော်ပြည်သူကိုဆက်ဆံတဲ့နေရာမှာလဲရဆက်ကြမ်းကြုတ်အဲ့လိုရက်ဆက်ကြမ်းကြုတ်တဲ့လူတွေအောက်ကနေပြီးတော့ပြည်သူတွေကနေခဲ့ကြရတော့မြန်မြန်လွတ်မြောက်ခြင်းနှီးမျိုးစုံနဲ့ဆက်ကျင်တော်လန်တိုင်းနော်အဆိုးဝါးဆုံးလူမှုအပေါ်မှာအနိုင်ကျင့်ဗိုလ်ချမှုတွေနဲ့ပဲရက်ဆက်မှုတွေနဲ့ပဲပြည်သူကြုံခဲ့ကြရတယ်ဒီနေ့တော်လန်ရေးမှာကြည့်လိုက်နော်ဒေသအနှံ့အပြားမှာသူတို့ရဲ့ကိုကြိုးစည်းပွားကိုထိလာလို့ရှင်ပြည်သူဆိုတဲ့အမည်နာမှာသူတို့ရင်ပတ်ထဲမှာလည်းမရှိဘူးခေါင်းထဲမှာလည်းမရှိဘူးနော်ဒီသူတွေရဲ့အိုးအိမ်စည်းစိမ်တွေကိုလူရက်တဲ့ဖျက်ဆီးတယ်တခိုးတမျှအသွန်တရံနဲ့ဟွန်းကြေးရွာတွေအိမ်တအိမ်ချင်းမဟုတ်ဘူးနော်ကြေးရွာတွေကြေးရွာတွေယာနဲ့ခြေပြီးတော့ဖျက်ဆီးပစ်ရှင်းရှင်းပြောရရင်တော့ဘယ်ပြည်သူတယောက်မှမကြံခြင်းနေနော်မတို့အုပ်ချုပ်တာကိုလက်မခံမှမှမှန်မှန်လက်မခံလို့ကတော့အဲ့ဒီပြည်သူတွေမရှိခြင်းနေပလေသိဒီတိုင်းပြည်ရဲ့တရားစာသားတွေနဲ့ငါတို့ကြံခဲ့ရင်ပြီးတာပဲဆိုတော့ရက်ဆက်ကြမ်းကြုတ်တဲ့ဒီစစ်အုပ်စုအောက်ကအမျိုးမျိုးဒုက္ခရောက်ခဲ့ကြရပြီလို့လွတ်မြောက်ချင်တာပေါ့အဲ့ဒီလိုလွတ်မြောက်ဖို့ဒေါ်လာရေးအဖွဲ့အစည်းတွေရှိပေမဲ့ဒေါ်လာရေးအဖွဲ့အစည်းတွေကလည်းအခြေအနေအရကွဲပြားနေတဲ့အနေအထားဆိုတော့အင်အားတွေကထင်တယ်လို့မစုစည်းမိကြတယ်မစုစည်းမိတော့အောင်ပွဲကကြာနေတာပေါ့အဲ့ဒီအတွက်ကျွန်တော်တို့ပြည်သူတွေကဒီဒေါ်လာရေးအင်အားစုတွေကိုမြန်မြန်စုစည်းဖို့နော်အညီညွတ်မှုကိုမျှော်လင့်ကြတာနော်အဲ့ဒီမှာဒေါ်လာရေးအင်အားစုဆိုတဲ့နေရာဆက်မပြောသွားတယ်လို့ပဲကျွန်တော်တို့ဒီဒေါ်လာနာကပုံစံမျိုးမျိုးရှိတယ်လက်နက်ကင်ပြီးဒေါ်လာနာရှိတယ်လက်နက်မကင်မဲနဲ့ဒေါ်လာနာရှိတယ်ဘာပဲဖြစ်ဖြစ်ဒီနိုင်ငံရဲ့အရေးပေါ့ဒီနိုင်ငံရဲ့အရေးအေဂျင့်တည်ငြိမ်တဲ့အနေအထားဖြစ်လာဖို့ဖွံ့ဖြိုးတိုးတက်တဲ့အနေအထားတွေဖြစ်လာဖို့နော်တ
ီအချမ်းချမ်းပြောလို့မှမရတဲ့ဒီအစ်အစိုးရကိုနှင်းမျိုးစုံနဲ့ဆန့်ကျင်ဒေါ်လာနေကြတာပဲလက်နဲ့ကင်တဲ့သူရောမကင်တဲ့သူရောဒေါ်လာရင်းအင်အားစုအဲနှစ်မျိုးရှိတယ်အဓိကအဖြစ်အဲ့ဒီထဲကမှမှအခုနကပြောတဲ့ဒီလက်နဲ့ကင်တဲ့အင်အားစုတွေရောမကင်တဲ့အင်အားစုတွေရောကလူမျိုးစုအလိုက်နော်ဒေသအလိုက်ဘာသာအလိုက်ကျွန်တော်တို့အင်အားစုတွေကရှိပြီးသားအခြေအနေအရတော့ပြန်ကျင်းနေတာပေါ့ဒီကနေ့ဆိုရင်အဲ့ဒီထဲကမှတကယ့်ကိုဒေါ်လာရင်းအင်အားစုကြီးဒီတနိုင်ငံလုံးရဲ့အချုပ်လို့ပြောလို့ရရတယ်ဒေါ်လာရင်းအင်အားစုကြီးတည်းရထပ်ပေါ်လာခဲ့တယ်ဒီသူတွေရဲ့ထောက်ခံမှုနဲ့အာဝန်းရံမှုနဲ့ပေါ့နော်အဲ့ဒါကတော့ကျွန်တော်တို့ NUG အစိုးရပေါ့အဲ့ဒါလည်းဒေါ်လာရင်းအင်အားစုကြီးတစုအဖြစ်နဲ့ပဲကျွန်တော်တို့ပြောကြပါစို့နော်ဆိုတော့ကျွန်တော်တို့မြေပြင်မှာရှိပြီးတာပေါ့နော်လက်နက်ကင်တဲ့သူတွေရောအဲ့ဒီအခြားပေါ့လက်နက်မကင်တဲ့ဒေါ်လာရင်းအင်အားစုတွေရောကျွန်တော်ရဲ့ဒေါ်လာရင်းအစိုးရ NUG ရောအားလုံးကဒီချိန်မှာအော်စူပေါင်းကြဖို့တော့စူစည်းကြဖို့တော့လိုနေပြီပေါ့အပြန်အလှန်လေးစားမှုတွေအဲတဦးရဲ့အလောက်ကိုင်းနိုင်စွမ်းနဲ့အရေးအချင်းတွေကိုတဦးကအပြန်အလှန်လေးစားအတိမတ်ပြုတ်ပြီးတော့လက်တွဲသွားကြဖို့လိုပြီနော်အဲကျွန်တော်တို့ဒီတိုင်းပြည်ကြီးကဘေးဒုက္ခဖြစ်နေတယ်ဒီတိုင်းပြည်ကြီးရဲ့ချမ်းသာကိုဆောင်ဖို့ရာအတွက်နော်ကျွန်တော်တို့တွေတော်လိုင်းရေးအဖွဲ့တွေညီညွတ်မှတကယ်ညီညွတ်မှဖြစ်လိမ့်အဲ့ဒီမှာအော်ဘုရားဟောတာလည်းရှိတာပဲသမဂ္ဂနံတဘောသူခေါ်ဆိုတယ်ကျွန်တော်တို့ရဲ့ညီညွတ်မှုကကျွန်တော်တို့ပြည်သူတွေအတွက်ချမ်းသာကိုဆောင်နိုင်လိမ့်ညီညွတ်တယ်ဆိုတဲ့နေရာမှာတခုတော့ရှိတာပေါ့ညီညွတ်တယ်ညီညွတ်တယ်ဆိုတဲ့စကားလုံးကကျွန်တော်သိသလောက်တော့ဒီလောကကြီးမှာစကားလုံးပဲရှိတယ်အဲ့ဒီညီညွတ်ချင်းဆိုတဲ့အတိတ်ဘယ်ကိုတရားရခိုင်တော့ဖော်ဖို့တော့ဘုရားတော်မတက်နိုင်ဘူးလို့ကျွန်တော်တို့ယူဆတယ်ဘာသာတစ်ခုချင်းစီကဘုရားကြည့်ရင်လည်းဘယ်ဘုရားမှအဲ့ဒီညီညွတ်မှုကိုတရားရခိုင်တော့ပြည့်အောင်တော့မလုပ်နိုင်ဘူးပြောချင်တာကကျွန်တော်တို့ညီညွတ်မှုကိုအပြည့်အဝလောဘကြီးလို့တော့မရဘူးပေါ့နော်အချင်းနေအရကျွန်တော်တို့ဓမ္မဘက်ကဒေါ်လာရေးအင်အားစုတွေဆိုတဲ့နေရာမှာတောင်မှကျွန်တော်တို့အပြည့်အဝအဲညီညွတ်ဖို့တော့မရနိုင်ဘူးเนาะအေးနောက်တစ်ခုဟိုကျွန်တော်မြင်တာကပေါ့เนาะဟိုညီညွတ်တယ်ဆိုတဲ့နေရာမှာဒီတနိုင်ငံလုံးမှာရှိတဲ့ဒေါ်လာရေးအဖွဲ့အစည်းတွေအားလုံးပေါင်းပြီးစုတည်းဖြစ်သွားတာတပွဲတည်းဖြစ်သွားတာကိုလည်းဟောညီညွတ်တယ်လို့ပြောလို့မရဘူးပေါ့เนาะညီညွတ်တယ်ဆိုတဲ့နေရာမှာအဲ့ဒီလိုမျိုးစုတည်းဖြစ်သွားဖို့အားလုံးတသားတည်းဖြစ်သွားဖို့တော့မျှော်လင့်လို့မရနိုင်ဘူးအဖွဲ့တွေ꽌နေရင်တောင်မှအဲ့ဒီ꽌နေတဲ့အဖွဲ့တွေကကျွန်တော်တို့ရဲ့တူတစုတစ်ဖွဲ့သာရည်မှန်းချက်တွေနော်မျော်လင့်ချက်တွေနဲ့နောက်ဘုံရည်မှန်းချက်တွေနော်ဘုံပန်းနိုင်နေစီမှာအလုံးလက်သွဲပြီးတော့အပြန်အလှန်နော်ဖေးမကူညီပြီးတော့စူးစမ်းသွားကြတာမျိုးအလုံးတပေါင်းတစည်းတဲ့နော်တဘောရညီမြသွားနဲ့လက်သွဲအလုံးလုံးသွားတာမျိုးဆိုရင်လည်းဒါညီညွတ်တယ်လို့ပြောလို့ရပါတစုတည်းဖြစ်မသွားတာနဲ့မညီညွတ်ဘူးလို့ကျွန်တော်တို့ပြည်သူတွေအနေနဲ့လည်းမမြင်စေချင်ဘူးနော်ကွယ်နေတဲ့အဖွဲ့တွေကအားပန်းနိုင်တခုတည်းကိုထားပြီးတော့နော်အားလုံးလက်တွဲပြီးတော့စူးစမ်းသွားကြရင်လည်းဒါကညီညွတ်တယ်လို့အဲကျွန်တော်တို့မြင်ပါတယ်နော်အဲ့ဒီမှာကျွန်တော်တို့အခုနပြောသလိုပေါ့နော်ဒီလူမျိုးအလိုက်ဘာသာအလိုက်အင်အားစုတွေကတော်လိုင်းအင်အားစုတွေရှိပြီးသားအခုဆိုရင်ကျွန်တော်တို့ဒါငင်းငင်းချမ်းချမ်းဆန္ဒပြခဲ့တဲ့အနေထားကနေပြီးတော့လက်နက်ကင်ပြီးဒေါ်လာငဲကြပို့တိုင်းရင်းသားတွေဆိုရင်လွန်ခဲ့တဲ့နှစ်ပေါင်း10ကြီးကနေပြီးတော့လက်နက်ကင်ပြီးတော့တော်လန်ခဲ့ကြတယ်သူတို့လူမျိုးစုသူတို့ဒေတာနော်သူတို့ကံကြမ္မာသူတို့ဖန်တီးခွင့်ရဖို့နော်သူတို့ရဲ့နော်ယဉ်ကျေးမှုတွေဒလိထုံးတန်းနေသူတို့အားနဲ့သူတို့တန်ဖိုးမြင့်တင်နိုင်ကြဖို့ပေါ်ထုတ်နိုင်ကြဖို့နော်အလေးထားနိုင်ကြဖို့အဲ့ဓာရီအတွက်ဟိုအကောသူတို့အဲ့ဒီအိမ်မက်တင်နဲ့တိုက်ပွဲဝင်လာခဲ့ကြတာလက်နက်ကင်ပြီးတိုက်လာခဲ့ကြတာကြားလာပြီအဲ့တော့သူတို့စီမှာဟိုနကိုကတဲ့ကဒါလက်နက်တွေနဲ့တိုက်ပွဲဝင်နေကြရပေါ့နော်ကျွန်တော်တို့ဒီထားပါတော့နော်ဒီဗမာမဟုတ်တဲ့တိုင်းရင်းသားတွေပြောတာတခြားဒီတိုင်းရင်းသားတွေကလွန်ခဲ့တဲ့နှစ်ပေါင်း10ကြီးကလေးကဒီလက်နက်ကင်ဒေါ်လာနေကြပြီကျွန်တော်တို့ဒီဗမာတိုင်းရင်းသားတွေကတော့ဟိုဒေါ်လာရေးကိုမလုကြတာမဟုတ်ဒီစစ်အုပ်စုကိုထောက်ခံထားတာတော့မဟုတ်ဘူးဒါပေမဲ့လက်နက်မကင်မဲနဲ့ခေတ်ဆက်ဆက်မှာဆန့်ကျင်ဒေါ်လာငဲကြတဲ့ចောင်းသားတွေအသက်တွေအပုံလိုက်စည်းရေးပြီးဒေါ်လာငဲကြတယ်ဘုံကြီးတွေလက်နက်မကင်မဲနဲ့အသက်တွေအပုံလိုက်စည်းရေးပြီးတော့ဒေါ်လာငဲကြတယ်ပြည်သူတွေအဲ့လိုပဲအပုံလိုက်စည်းရေးပြီးဒေါ်လာငဲကြတယ်ဒါပေမဲ့အဲ့ဒါကကိုနာတရားနဲပါတဲ့ရက်ဆက်တဲ့နှလုံးသားရှိတဲ့စစ်ကောင်စီအတွက်ကတော့ဒါတွေကဘာမှသူတို့နောင်တရရကြမရှိဘူးအဲ့ဒီတော့ကျွန်တော်တို့လက်နက်ကိုလက်နက်နဲ့ပဲပြန်ရင်ဆိုင်ရတော့မယ်ဆိုပြီးတော့နောက်ဆုံးလမ်းစဉ်ရွေးပြီးတော့ကျွန်တော်တို့ဗမာတွေလည်းလက်နက်ကင်တိုက်ပွဲဝင်လာခဲ့ကြ။အားလုံးရဲ့ညီမချက်ကတော့ရှင်းရှင်းပဲကျွန်တော်တို့ကစစ်အာဏာရှင်ပြုတ်ကြဖို့အပြင်အာဏာရှင်ဟူရမပြုတ်ကြပြီးတော့ကျွန်တော်တို့ကဒီ Federal Democracy ပြည်ထောင်စုအစ်ကြီးကိုကျွန်တော်တို့မျှော်လင့်ပြီးတော့တိုက်ပွဲဝင်နေကြ။ဒိုင်းရင်းသားတွေကလည်းသူတို့အခုနာကပြောတဲ့ကိုပိုင်ပြထန်းခွန့်ဆိုတာကဒီဖက်ဒရယ်ရဲ့သဘောတရားတွေကအရာတွေပဲအဲ့တော့
သူတို့တွေနဲ့ကျွန်တော်တို့တွေနဲ့ပေါင်းလို့ရတယ်လက်သွဲလို့ရတယ်နော်လက်သွဲတဲ့နေရာမှာအာကျွန်တော်တို့တခုရှိတယ်တဖွဲ့ချင်းစီတိုင်းရဲ့နော်ဟောလှုပ်ဆောင်နိုင်ဇွမ်းတွေကိုအပြန်လန်အလေးထားပေးဖို့လိုတယ်အပြန်လန်အတိမတ်ပြုတ်ပြီးတော့လက်သွဲချဖို့လိုတယ်နော်ကျွန်တော်တို့ဒေါ်လာရေးအစအပိုင်းမှာလူမှုတွေကိုလှုပ်နှိုးဖို့နောက်တစ်ခုကနော်အဲနှိုးချနေပြီးတာဒေါ်လာရေးအင်အားစုတွေကိုဆက်လက်ပြီးတော့စိတ်သက်ခွန်အားတွေဖြစ်ဖို့နော်ပြောခဲ့ကြတဲ့အဲစကားရှိတယ်အဲ့ဒါပါလဲဆိုတော့တွဲတိုင်းမှာဆက်ကောင်းရှိတယ်ဆိုတဲ့စကားပေါ့နော်ဘိုးကြီးကိုမင်းကိုနိုင်ငံကနေစပြီးတော့နော်ကျွန်တော်တို့နိုင်ငံရေးအင်အားစုတွေနိုင်ငံရေးသမားတွေနော်ပြည်သူလူထုတွေအားလုံးရဲ့ပါဇက်ပြားမှာတွဲတိုင်းမှာဆက်ကောင်းရှိတယ်ဆိုတာကိုအားလုံးကလက်ခံပြီးတော့ဒါကြိုးစားခဲ့ကြတယ်ပြောရရင်တော့အားလုံးကလောက်ကင်နိုင်စွမ်းရှိတယ်ခေါင်းဆောင်ဆိုတာအားလုံးပဲငါတို့အားလုံးကခေါင်းဆောင်ပဲဆိုတဲ့စိတ်တွေနဲ့ကျွန်တော်တို့အလုပ်လုပ်ခဲ့ကြတယ်အဲ့လိုအလုပ်လုပ်ရင်းနဲ့အစုအဖွဲ့တွေအစုအဖွဲ့တွေဖြစ်လာခဲ့တယ်အဲ့ဓာတွေကိုအဲ့လိုအစုအဖွဲ့တွေဖြစ်လာတဲ့အခါမှာကျွန်တော်တို့ကဘုံပန်းနိုင်တစ်ခုတည်းကိုသွားနေပေမဲ့မင်းတို့ကလုံနိုင်တယ်ငါတို့ကလုံနိုင်တယ်မင်းတို့ကမလုံနိုင်ဘူးငါတို့ကဘလောက်ထိအင်အားရှိတယ်မင်းတို့ကဘလောက်အင်အားသေးတယ်ဆိုတာမျိုးတွေနဲ့အပြန်အလှန်အတင်သေးတဲ့စိတ်တွေမပါဘဲနဲ့ပေါ့နော်အားလုံးဟိုလုံနိုင်တဲ့မြောက်ကိုတစုတစ်ဖွဲ့ချင်းစီရဲ့လှုပ်ဆောင်နိုင်စွမ်းတွေကိုအတိမတ်ပြုတ်ပေးပြီးတော့ကျွန်တော်တို့အားလုံးလက်တွဲကြဖို့တော့လိုတယ်နော်အဖွဲ့အစည်းတိုင်းမှာကိုအိမ်မက်ရှိတယ်ကိုမျောလင်းချက်ရှိတယ်နောက်ကျွန်တော်တို့အဖွဲ့အစည်းအားလုံးပေါ့ကျွန်တော်တို့တိုင်းရင်းသားတွေအားလုံးဒေသအားလုံးမှာဘုံရီမှန်းချက်ပုံပန်းနိုင်တစ်ခုရှိတယ်အခုနာပြောတဲ့ Federal Democracy ပြည်ထောင်စုပေါ့နော်ကျန်တာကတော့ကိုဒေသအလိုက်ကိုလူမျိုးစုအလိုက်ပေါ့ကိုပိုင်အိမ်မက်လေးတွေရှိကြတယ်အဲ့ဒါလေးတွေကိုအပြန်အလှန်တန်ဖိုးထားပြီးတော့လက်တွဲသွားကြမယ်ဆိုရင်ကျွန်တော်တို့ကဘာလို့မစုဖွဲ့နိုင်ရမှာတော့အခြေအနေရကျွန်တော်တို့မချိတ်ဆက်မိကြလို့တာနော်အခုဆိုရင်တပြေးပြေးချင်းတို့ပြီးချိတ်ဆက်နေပြီကျွန်တော်တို့ဒီမှာဒါတဲ့တယ်ပြောရင်ပြည်သူတွေအနေနဲ့တော့ဒါကိုမျှော်လင့်နေမှာဖြစ်တယ်လို့ပေါ့နော်အဲ့ဒီအပေါ်မှာလည်းပြပြဝဝမသိရတော့အားမလို့အားမရတော့ဖြစ်ကြမှာဒါပေမဲ့ပြည်သူတွေကိုသတင်းစကားပါကျင်တာကတော့ကျွန်တော်တို့တိုင်းရင်းသားညီကိုမောင်နှမတွေပေါ့နော်အဲလူမျိုးစုခေါင်းဆောင်တွေအင်အားစုခေါင်းဆောင်တွေဒေသခေါင်းဆောင်တွေကအချင်းချင်းချိတ်ဆက်မိနေကြပါအားလုံးလည်းလက်သွဲမိနေကြပါမကြခင်အင်းနဲ့အားနဲ့အချင်းနေကောင်းတရက်ကျွန်တော်တို့ပေါ်ထွက်လာတော့အခြားတိုင်းရင်းသားဒေသတွေမှာလို့လက်နဲ့အင်အားနော်လက်နဲ့အင်အားဝယ်ဖို့တည်ဖို့လွယ်ကူတယ်အကူတဲ့အခါကျတော့တချို့ဒေသတွေမှာဆိုရင်လွတ်မြောက်သွားကြမှာကရင်နီမှာကြည့်လိုက်နော်ဟောလက်နဲ့ရရှိဖို့လဲလွယ်တယ်ကိုဒေသကိုကိုပိုင်စီမံခန့်ခွဲနိုင်စွမ်းလဲရှိတဲ့အခါကျတော့ဒီမှာလွတ်မြောက်သလောက်ဖြစ်သွားပြီကျွန်တော်တို့လည်းအဲ့ဒီလိုပဲအညာကလက်နဲ့ဝယ်ဖို့တည်ဖို့ခက်ပေမဲ့လို့ကျွန်တော်တို့အဲ့ဒီခက်တဲ့ဂျားတွေကနေပြီးတော့တဖြည်းဖြည်းချင်းရအောင်ကြိုးစားပြီးစုနေတယ်လက်နဲ့စုသလိုကျွန်တော်တို့အညာမှာလဲဒါအားလုံးသိတဲ့အတိုင်းမနှစ်က6လပိုင်းကလေးကအင်အားစုတွေအားလုံးမစုနိုင်တောင်မှစုနိုင်တဲ့အင်အားကြီးတွေကိုစုမယ်ဆိုပြီးတော့ကျွန်တော်တို့ကြိုးစားပြီးတော့စုနေပါတယ်အဲစုဖွဲ့မိသလောက်လဲအညာမှာအင်အားကောင်းကောင်းကြီးကြီးမားမားအဲစုဖွဲ့မိနေပါပြီမကြခင်ဒါကလူလူရှိမှအင်နဲ့အားနဲ့ထွက်ပေါ်လာပါလိမ့်မယ်အဲ့ဒီမှာခုတိုင်းရင်းသားညီကိုမောင်နှမတွေကတော့အပြန်အလှန်စုဖွဲ့မိနေကြပြီလက်တွဲမိနေကြပြီကျွန်တော်တို့အဲ့ဒီမှာကျွန်တော်တို့ရဲ့အဓိကခေါင်းဆောင်လို့လဲဖြစ်နေတဲ့အစုဖွဲ့ကြီးတစ်ခုရှိတယ်အခုနာကကျွန်တော်တို့ရဲ့အစိုးရပေါ့အဲ့ဒီမှာဒီမှာပြဿနာလေးတွေတခုတော့ရှိတယ်ပေါ့ဗျာ။နော်မြေပြင်မှာအာတရားဝင်ခြင်းမဝင်ခြင်းဆိုတဲ့ပြဿနာအတွေ့အခေါ်တွေလွဲမရာကနေပြီးတော့နော်စဉ်းစားချက်တွေလွဲမရာကနေပြီးတော့မြေပြင်မှာဒီ NUG အောက်မဟုတ်လို့ရှိရင်တရားမဝင်ဘူးဆိုတဲ့စကားလုံးတွေကနေပြီးတော့အထူးသဖြင့်တော့ဒီအစိုးရအဖွဲ့ဝင်ငယ်တွေပေါ့အောက်ခြေမြို့နယ်အဆင့် KI အဆင့်တိုင်းအဆင့်အဖွဲ့ဝင်ငယ်တွေခေါင်းဆောင်ငယ်တွေရဲ့လွဲမတဲ့စကားရက်တွေကနေပြီးတော့အချင်းချင်းကြမှာဒါသွေးကွဲထတာလည်းရှိတယ်။ဒါပေမဲ့အဲ့ဓာတွေကိုလည်းစူးစမ်းဖြေရှင်းနေပါတယ်နော်အဲ့ဒါတွေကိုလည်းစူးစမ်းဖြေရှင်းပြီးတော့အခုနံပြောတဲ့တွဲတိုင်းမှာဆက်ကောင်းရှိတယ်ဆိုတဲ့စကားအတိုင်းကျွန်တော်တို့အားလုံးကိုအလေးထားရမှာပဲ။နော် NUG ဆိုတဲ့အစိုးရတရက်မပေါ်ခင်ကတည်းကကိုချီကိုလန့်နဲ့ဒီမှာတိုက်ပွဲဝင်ခဲ့ကြတဲ့လူတွေအစိုးရတရက်ပေါ်လာတော့လေအဲ့ဒီအစိုးရကိုမျက်မျက်နှုံးနှုံးနဲ့ဝန်းရံခဲ့ကြတယ်။လက်တွဲဖို့မျှော်လင့်ခဲ့ကြတယ်။ခုနံပြောသလိုပေါ့တစုတည်းစုသွားဖို့တော့ကျွန်တော်တို့လောဘကြီးလို့မရဘူးဆိုတဲ့အချက်ကိုအလေးပြန်ထားပြီးတော့စဉ်းစားကြရလိမ့်မယ်။ဘာပဲဖြစ်ဖြစ်ကျွန်တော်တို့ကအတူတူတစ်ဖက်ထက်ဖြစ်နေဖို့ပဲလိုတယ်။အဲ့ဒါကိုလည်းကျွန်တော်တို့ရဲ့ဒီအဓိကအကြီးအကဲအစုအဖွဲ့ဖြစ်တဲ့ NUG အစိုးရနဲ့အဲ့ဒီအစိုးရရဲ့ဒီအောက်မြို့နယ်အဆင့်ခရိုင်အဆင့်တိုင်းအဆင့်အဖွဲ့ဝင်တွေကဒါကိုအလေးထားစဉ်းစားကြရလိမ့်မယ်။ဟိုအဲ့ဒါလေးတွေပေါ့နော်တရားဝင်ခြင်းမဝင်ခြင်းဆိုတာတွေကိုဖယ်ပြီးတော့ကျွန်တော်တို့သွားမယ် Federal ပေါ့။ Federal ရဲ့အခြေခံသဘောတရားကိုကဗဟိုနဲ့မြေပြင်အင်အားစုဗဟိုခေါင်းဆောင်နေတဲ့နဲ့မြေပြင်ဒေသတစ်ခုရဲ့အင်အားစုခေါင်းဆောင်နေနဲ့ဆိုပါတော့နော်ဟိုဒါအရက်စကားလို့ပြောရရင်ပေါ့နော်ဟိုဖက်ဒရယ်ပြည်ထောင်စုမှာဆိုရင်တော့ဘိုးအစိုးရနဲ့ပြည်နယ်အစိုးရနဲ့အာဏာမျှဝေ
ခွဲဝေပြီးတော့ထိန်းချောင်းရတယ်အုပ်ချုပ်ကြတယ်စီမံခန့်ခွဲကြတယ်ပေါ့အဲ့ဖက်ဒရယ်ရဲ့သဘောတရားအတိုင်းပေါ့ဒီကနေ့ကျွန်တော်တို့ဒေါ်လာရေးမှာကတည်းကနော် NUG ကဒါကျွန်တော်တို့ရဲ့ဗဟိုနော်အကြီးအကဲနော်ဦးဆောင်သူအဖွဲ့အစည်းကြီးဆိုပါစို့ကျွန်တော်တို့မြေပြင်ကအဖွဲ့ငယ်တွေနဲ့ဒီအဖွဲ့ကြီးနဲ့ကအပြန်အလှန်နော်မျှဝေထိန်းချောင်းပြီးတော့ဒီဒေါ်လာရေးကိုစီမံခန့်ခွဲသွားမယ်အတူလက်တွဲကြိုးစားသွားကြမယ်ဆိုတဲ့စိတ်လေးကျွန်တော်တို့မြေပြင်ကလည်းမွေးတဲ့နဲ့အစိုးရအဖွဲ့ဝင်တွေကလည်းမွေးရမယ်ပေါ့နော်အဲ့ဒီမှာဟိုတဦးနဲ့တဦးကြားမှာအမြင်မကြည်တာတွေကွဲလွဲနေတဲ့သဘောတရားတွေကိုတော့ကျွန်တော်တို့သတိထားပြီးတော့ဖြေလျှော့ကြရလိမ့်မယ်ကျွန်တော်တို့လည်းဖြေလျှော့ရမယ်ဒါအဓိကကောဖြစ်နေတဲ့အစိုးရအဖွဲ့ဝင်တွေနဲ့လည်းပို့ပြီးတော့သဘောထားကြီးရမယ်ပေါ့နော်အဲ့ဒီလိုဟိုဖြစ်လာခဲ့ရင်အဆင်ပြေမှာပါဟိုလက်တွေ့ကြီးလိုက်ကျင်းနေပေါ့နော်ပထမဆုံးဒီပကဖပါအဖတွေဖွဲ့တဲ့အခါမှာသူတို့လက်မခံငဲကြဘူးအဲသူတို့အားနဲ့သူတို့စီမံခန့်ခွဲမယ်ဆိုတော့ဒါပြည်သူတွေတချို့အမြင်ဆောင်ခဲ့တာရှိတယ်ဒါပေမဲ့မြေပြင်မှာကိုယ်တိုင်စီမံခန့်ခွဲနိုင်တော့အခုကျင်းနေကြည့်လိုက်အများကြီးအဲ့ဒီဟာကဘာလဲဆိုတော့ဟိုလဲဝင်ပော့စေတယ်ပို့ပြီးတော့လဲခရီးပေါက်စေတယ်မဟုတ်လို့ချင်းအစိုးရကနေရာတိုင်းစုံလိုက်ပြီးစီမံခန့်ခွဲရမယ်မပြည့်စုံနိုင်ဘူးပေါ့အဲ့ဒီမှာအဲ့ဓာတွေကိုနားလည်ပြီးတော့အခုနံပြောတဲ့တရားဝင်ခြင်းမဝင်ခြင်းဆိုတဲ့ဇာတ်တွေနဲ့အချင်းချင်းကြားမှာခြားနားမနေရအောင်ကျွန်တော်တို့အဲ့ဓာတွေကိုလည်းအလေးထားပြီးတော့ဟောပြည်ပြင်ကရောเนาะကျွန်တော်တို့အစိုးရခေါင်းဆောင်တွေကလည်းဖြစ်ရှင်းသွားမယ်ဆိုလို့ရှင်ကျွန်တော်တို့ကမကြခင်မှာအခုနာပြောတဲ့ဒီဒေသအလိုက်เนาะလက်နက်ကိုင်အင်အားစုတွေရောလက်နက်မကိုင်တဲ့အင်အားစုတွေရောလူမျိုးစုအလိုက်เนาะနောက်ကျွန်တော်တို့အစိုးရနဲ့အားလုံးကစုပေါင်းမိသွားကြလို့ရှင်ခုနကပြောတဲ့ဒီစစ်ကောင်စီကเนาะပြည်ပြင်အခြေအနေမှာလည်းတာစီရေးအရာအလဲလဲအကွဲကွဲဖြစ်နေပြီ။ဘာနိုင်ငံရေးအခင်းချင်းမှာဆိုလဲအားလုံးကဝိုင်းကျင်ထားတဲ့အပွဲစည်းလိုဖြစ်နေ။အဲ့ဒီလိုဖြစ်နေတဲ့ဒီစစ်ကောင်စီကကျွန်တော်တို့တိုင်းရင်းသားညီကိုအမောင်နှမတွေနော်မြေပြင်အင်အားစုတွေနဲ့ကျွန်တော်တို့အစိုးရကြားမှာလွှဲမှားတဲ့အတွေ့အမြင်တွေမရှိဘဲနဲ့ခြားနားမနေဘဲနဲ့စူးစီးသွားပြီဆိုတာနဲ့အလိုလျောက်သူ့ကိုယ်သူတောင်မှဒါကြိုးစွဲချပြီးတော့အဆုံးစီရင်သွားတဲ့လူတယောက်လို့ဒီအပွဲစည်းကြီးကသူတို့ဟာနဲ့သူတို့ပဲသူတို့ကိုယ်သူတို့အဆုံးသက်သွားပါလေ။နော်အဲ့တော့ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ကြားမှာအားနေနေတဲ့လွှဲမနေတဲ့အချက်တွေရှိရင်လည်းပြင်ကြမယ်။ပြင်လဲပြင်နေကြပြီပေါ့နော်။စုလဲစုနေကြပြီ။ပြည်သူတွေမျှော်လင့်တဲ့အတိုင်းမကြခင်မှာအင်းနဲ့အားနဲ့ကျွန်တော်တို့စုဖွဲ့မှုကအ ਨੇ ဆုံးတော့ဒီ2023မှာပုံမမြင်တာတဲ့ထင်တာတဲ့အနေထားတည်းရဲ့နဲ့ပေါ်ထွက်လာပါလိမ့်မယ်။နော်အဲ့ဒီကြာရင်ပြည်သူတွေလည်းဝမ်းသာရပါလိမ့်မယ်။အောင်မြင်မှုကိုလည်းကျွန်တော်တို့ပြည်သူမျှော်လင့်နေတဲ့ဒေါ်လာရေးအင်အားစုတွေစုစည်းညီညွတ်မှုနဲ့ကျွန်တော်တို့ရအောင်ယူပေးနိုင်မှာဆိုတာလဲဒါအတိပေးလို့ပါတယ်ပေါ့နော်။အဲ့တော့ကျွန်တော်အနေနဲ့လက်ရှိပထမပိုင်းမှာဆွေးနွေးလိုတာတော့ဒီလောက်ပါပဲဟုတ်နော်ဆက်ပြီးတော့ကျွန်တော်တို့ရဲ့အကိုကြီးဘယုဟိုရှာဦးတွန်းကြီးအနေနဲ့ဆက်ပြီးတော့ဆွေးနွေးပေးဖို့